အားလုံးပဲမင်္ဂလာပါရှင်ဒီနေ့ကတော့ဝန်နိုင်ယူအချူချက်မဲ့မုံလာဥလေးနဲ့ဟင်းညူချက်မဲ့ပေါ့နော်ဆက်ဆက်ရဲ့ channel လေးကိုလည်း subscribe like and share လေးလုပ်ပေးပါဦးနော်ရင်ဦးဆုံးဝန်နိုင်ယူတွေကိုဖြုတ်ထားလိုက်မယ်ဒီလိုမျိုးရအောင်ပြီးရင်တော့စီတက်မယ်ပေါ့နော်ဝန်နိုင်ယူချက်ဖို့အတွက်ရင်ဦးဆုံးတကြားကိုနှစ်စွန်းခွဲထည့်လိုက်မယ်ဒီဖြည်းဖြည်းချင်းစီမှွေမဲ့တကြားရီညိုလာတဲ့အထိပေါ့နော်ခုလိုမှွေနေတဲ့တကြားရီခုလိုအညိုရောင်ပြောင်းလာပြီခုဆိုရင်တကြားအားလုံးလည်းအကြီးပျော်သွားပြီအညိုရောင်လည်းပြောင်းလာပြီပေါ့နော်အဲဆိုရင်စီတက်ပါတော့မယ်အရင်ဆုံးဂျင်းလေးကိုထည့်လိုက်မယ်ပေါ့နော်ပြီးရင်ကျက်သွန်မြူလေးထည့်လိုက်မယ်ပြီးရင်မွေးလာတဲ့အထိစီတက်ပေးပါပေါ့နော်အဆက်မပြတ်တော့မွေးပြီးပါနော်ဒူပေါင်းပါဆိုလိုပါခုလိုမွေးလာပြီဆိုရင်နော်ဝန်နဲ့ယူထည့်ပါမယ်ခုနပြုတ်ထားတဲ့ဝန်နဲ့ယူပါနော်အဖတ်တွေပဲဆက်ထည့်မယ်နော်ရေတွေမထည့်ပါဘူးပြုတ်ထားရဲ့ဝန်နဲ့ယူတွေကိုဘာဖြစ်လဲဆိုအဲ့ရေတွေကတုံးပြစ်မှာမို့လို့ပါပြီးရင်ရေမထည့်ရင်အရင်ဆုံးလုံးပေးပါမယ်စီတက်ပြီးတော့တဖြည်းဖြည်းမှွေးမှွေးနဲ့ဝန်နိုင်ယူကြီးပါအညူရောင်လေးကြီးဖြစ်လာပြီးတော့မှွေးလာပါလိမ့်မယ်ကုလိုရွေရောက်လာပြီဆိုရင်တော့ငရုကောင်းမုံလေးထည့်ပေးပါနော်အရသာအတွက်ကတော့စားရဲ့အချူမုံလေးထည့်ပေးပါနော်ကိုလိုစီပြန်လာပြီဆိုရင်တော့ရေလေးထည့်ပေးလိုက်ပါမယ်ပြီးရင်တော့အဖုံးအုပ်ပြီးတော့မီးအေးလေးနဲ့တည့်ပေးပါမယ်နော်တဖြည်းဖြည်းချင်းတင်းတင်းနဲ့ကိုလိုစီပြန်လာဆူပွက်လာပြီးအသားလည်းလူးလာပြီဆိုရင်မီးအေးလေးနဲ့လည်းတည့်မယ်နော်တဖြည်းဖြည်းအနိုးအယိုးတွေပါနူးအောင်လို့ပါခုဆိုရင်အသားတွေလည်းနူးသွားပြီစီချင်ရေချင်လေးဖြစ်နေပြီဆိုရင်တော့ရပါပြီဟင်းညူချက်ပါမယ်ခုနကဝက်နဲ့ယူပြုတ်ထားတဲ့ရေတွေကိုသွန်လိုက်မယ်နော်ဘာဖြစ်လို့လဲဆိုစီတွေရမ်းပါနေရောအဲစီတွေကိုမတောက်ချင်လို့သွန်လိုက်မယ်ပြီးရင်ရေအစ်ထက်ထည့်မယ်ပြီးရင်ချက်သွန်ပြူပါတခါထည့်နော်ပြီးရင်တော့အုပ်ပေးထားလိုက်ပါအခုလိုဆူလာပြီဆိုရင်တော့မုံလာဥအဖြူလေးထည့်မယ်နော်မုံလာဥအဖြူလေးအကုန်လုံးထည့်ပြီးပြီဆိုရင်တော့နည်းနည်းလေးမှွေပေးလိုက်ပါပေါ့နော်အပြည့်တော့အပေါ်မှာမုံလာဥအဖြူလေးတင်နေမှာဆိုလိုပါပြန်တော့စားရဲ့အချိုမှုတ်တို့တကြားတို့နည်းနည်းထည့်ပြီနော်ပြန်တော့ဖုံးအုပ်ထားလိုက်ပါခုလိုဆူလာပြီဆိုရင်ငရုကောင်းမှုတ်လေးထည့်ပါငရုကောင်းမှုတ်မကြိုက်ရင်လည်းမထည့်ပါနဲ့ရပါတယ်ပြန်နှံ့သွားအောင်မှွေပေးလိုက်ပါပြန်အောင်ထားလိုက်ပါ
ခုဆိုရင်ဟင်းရင်ရပါပြီအကုန်လုံးညူသွားပါပြီကဲဒီနေ့တော့မုံလာဥဖြူဝန်းနံယူနဲ့ဟင်းကြိုလေးရဲ့ဝန်းနံယူချိုချက်လေးရဲ့ငရုကောင်းတဲ့လေးမှုမှုလေးနဲ့ညူသီးကြော်လေးနဲ့သမင်းစားပါတော့မယ်ရှင်အားလုံးပဲစားပါဦးရှင်